မင်္ဂလာပါခင်ဗျာကျွန်တော်အခုရောက်နေတာတော့ထိုင်းနိုင်ငံဘန်ကောက်မြို့မှာရှိတဲ့ဘန်နာနဲ့ bearing PDS station တစ်ခုကြားမှာရှိတဲ့ Ideo Mobi East Point ဖြစ်ပါတယ်ဒီ Ideo Mobi East Point building ကစုခွန်ဖစ် လမ်းမကြီးပေါ်မှာတည်ရှိပြီးတော့ Bangkok bearing PDS station တစ်ခုကြားမှာလမ်းလျှောက်ရင် 3 မိနစ်လောက်နဲ့ရောက်တဲ့အကွာအဝေးမှာရှိနေပါတယ် အထပ်ပေါင်း 32 ထပ်ရှိပြီးတော့အခန်းပေါင်း 1160 ကျော်ပါဝင်တဲ့ project တစ်ခုဖြစ်ပါတယ်ဒီအခန်း 1160 ကျော်မှာအခန်းအမျိုးအစားဆိုရင် studio room ရှိမယ် 1 bedroom ရှိမယ် 2 bedroom ရှိမယ်နောက်ပြီးတော့ duplex room ရှိပါတယ်ပြီးတော့ဒီနေ့ကျွန်တော်တို့ကြည့်ရမယ့်အခန်းတွေကတော့ 1 bedroom ရယ် 2 bedroom ရယ် duplex ရဖြစ်ပါတယ်အခုကျွန်တော်ရောက်နေတဲ့နေရာကဒါ panoramic lounge ကိုခေါ်ပြီးတော့ကျွန်တော်ရှိတဲ့နေရာမှာဆိုရင် 6 ဖျားမြေကိုမြင်နေရပြီးတော့ sunset ကို ညနေဆိုလို့ရှိရင်တော်တော်ကြည့်လို့စားမယ်နေရာတစ်ခုလို့ကျွန်တော်မြင်ပါတယ်။ဟုတ်ကဲ့။အဲ့တော့ဒီ တော့ပုံစံမျိုးတွေဖန်တီးထားပြီးတော့နှစ်ခုကိုပြင်းရှင်းလုပ်ထားတဲ့ဒီဇိုင်းကွန်ဆက်ဖြစ်ပါတယ်ကျွန်တော်အခုရောက်နေတာကတော့ Ideo Mobi East Point ရဲ့ငါးလောင်းမှာဖြစ်ပါတယ်ဒီငါးလောင်းမှာတော့ငြိမ်ငွင်းချက်ရေကူးကန်နဲ့ဖစ်နက်ဆက်ရှိပါတယ် Hello. အခုကျွန်တော်တို့ပထမဆုံးစပြီးတော့ကြည့်ရမယ့်အခန်းက 1 bedroom ခန်းဖြစ်ပါတယ်။ဒီ 1 bedroom ခန်းက 35 square meter ကျယ်ဝန်းပြီးတော့ရေချိုးကန်ကသူ့ရဲ့အထူးခြားဆုံး feature ဖြစ်ပါတယ်။ဘယ်လိုလဲဆိုတော့ sexy bed look ခေါ်ပါတယ်။ ဒီခန်းကတော်တော်ဖွဲ့စည်းပုံကောင်းတာကိုတွေ့ရမှာဖြစ်ပါတယ်။အဲအိတ်ခန်းကလည်းသူ့ဟာလည်းသူအကျယ်ဝန်းကတော်တော်ကိုနေလို့အသက်ရှူချောင်းနေပေါ့ဗျာအသက်ရှူချောင်းနေအကျယ်ဝန်းမှာရှိရဲ။နောက်ပြီးတော့ ဒီအိတ်ခန်းအတွက်ဝင်လာရင်တော့ဒါဒီဘက်ကသူတို့ရဲ့ဆက်ဆီဘတ်နဲ့တွိုင်လက်နဲ့ကိုတွေ့ရမှာဖြစ်ပါတယ်။ဒီရေချိုးခန်းအိမ်သားတွေမှာတုံးထားတဲ့ပစ္စည်းတွေအားလုံးကလည်း American အဲ့လိုရှောက်လမ်းလေးရှိမယ်ပြီးရင်သူ့ရဲ့ကိုရရတဲ့ချိုးရတဲ့နေရာလေးရှိမယ်လို့ဝင်လာတဲ့ဂရင်းကြီးကိုဒုံးဆိုတန်းအောင်သွားမှာဖြစ်နေလမ်းလေးရှောက်သွားပြီးတော့မှဒီလိုလေးကိုယ်လိုက်တော့မှဂရင်လေးကိုမြင်ရတယ်ပြီးရင်ဂရင်းရဲ့ကပ်ရက်မှာလည်းဒါဟိုဖလော့ဒီဆီလင်းဝင်းဒိုးကြီးချပြီးတော့ဒါမှန်တဲ့အပြင် ဖနီချာအသုံးပြုထားတဲ့ပုံစံတွေတော့တော်တော်စဉ်းစားကြတဲ့တကယ်မိုက်တဲ့1 bedroom ဖြစ်ပါတယ်။အဲ့တော့ကျွန်တော်တို့ living room ကိုပြန်သွားအောင်။ဒါကတော့ living area ဖြစ်ပါတယ်။အခန်းတကားကနေပြီးတော့ဝင်လာတာနဲ့ကျွန်တော်တို့ဘယ်ဘက်ကပ်ရက်မှာတော့ kitchen နဲ့ laundry နေရာလေးရှိပြီးတော့ဒီဘက်မှာတော့ရေခဲတက်တာရှိပါတယ်။ရေခဲတက်တာထားရမယ့်နေရာပေါ့နော်။ဟိုအခန်းဝင်တော့ရေခဲတက်တာမပါဘူးပေါ့။အဲ့တော့ set တက်တက်လျှောက်လာရင်တော့ဒါ living area မှာလဲအတော့ဟို full floor to ceiling မဟုတ်ပေမဲ့တော်တော်အကျယ်အမြင့်တော်တော်မြင့်တဲ့ဟိုမှန်အပြည့်နဲ့တင်းပေါက်ကြီးရှိနေပါတယ်။အဲ့တော့ဒါအိတ်ခန်းလို့ပဲအပြင်ဘက် view ကိုအောက်မှာဆိုရင်ရေကူးပြန်ရှိမယ်။အဲ့တော့ရေကူးပြန် view ပေါ့နော်။ပူး view ကိုတစ်ခါတည်းတန်းပြီးတော့မြင်နေရတဲ့အခန်းလေးဖြစ်ပါတယ်။အာ kitchen ရဲ့ဒီဘက်ကရဲ့ living area နဲ့ kitchen ရဲ့ကြားထဲမှာဆိုရင်တော့ဒါ dining အတွက် space တွေတခုရှိရအောင်နော်။ဒါသူတို့
ဒါ living area ဖြစ်ပါတယ်အဲ့တော့ one bedroom အနေထားရဆိုရင်တော့ဒါတော်တော်အဆင်ပြေပြေနဲ့တကယ်ဝန်းရှိရနေရတယ်ပေါ့နော်ပြီးတော့ဒီအခန်းနေမှာကျွန်တော်တွေ့လောက်သုံးထားတဲ့ဒီ material တွေကတော်တော် quality ကောင်းတာကိုတွေ့ရမှာဖြစ်ပါတယ် Ideo Mobi တွေကဟိုလိုမျိုး high end ဟိုတကယ်အကြီးစား budget အကြီးစားဟို condo အခန်းနေလိုမျိုးတကယ် luxury လောက်ကြီးမဟုတ်ပင်မဲ့ဟို low budget ဒီ low end မှာမဟုတ်ဘူးနဲ့သူကတကယ်ဟို mid range ထဲမှာမှာနည်းနည်းမြင့်တဲ့ mid range အခန်းတွေလည်းဖြစ်ပါတယ်ပြီးတော့အနန္တ development အလုပ်နေတဲ့ဒီ Ideo Mobi ရဲ့အခန်းတွေကိုကြည့်ကျင်တယ်လေးလာစင်ဆိုလို့ရှိရင်အနန္တနဲ့တွဲပြီးတော့ official အလုပ်လုပ်ကြနေတဲ့ New Smart Life မှာအသေးစိတ်မြင်မြန်လို့ရပါတယ်ဟောပြီးတော့ဒီခန်းရဲ့ဈေးနှုန်းကတော့ 4.19 million baht ဖြစ်ပါတယ်Hello. အခုရောက်နေတာကတော့ Ideo Mobi Sukhumvit East Point ရဲ့ကျွန်တော်အကြိုက်ဆုံးအခန်းမျိုးစားတစ်ခုဖြစ်တဲ့ Duplex ဖြစ်ပါတယ်ခင်ဗျာ။ဒီ Duplex room ရဲ့အားသာချက်ကတော့အာနာမည်အတိုင်းပဲသူက Duplex ဆိုတဲ့အကြောင်းလို့နှစ်ထပ်ဖြစ်သွားပါတယ်။ဒီခန်းကတော့50 square meter အကျယ်ဝန်းရှိပြီးတော့အပေါ်ထပ်နဲ့အောက်ထပ်နှစ်ထပ်ဖြစ်တဲ့အကြောင်းလို့အောက်ထပ်တစ်ခန်းလုံးက living area, kitchen area နဲ့ common bathroom ကိုထားပြီးတော့အပေါ်ထပ်မှာတော့ bedroom area ကိုထားထားတာဖြစ်ပါတယ်။ဒီ duplex အခန်း unit ကအာခုနလမှာရှိတဲ့အကြောင်းမို့လို့ရေကူးကန်နဲ့တိတ်ပြီးတော့မဝေးပါဘူးဒီဘောကနေပြီးတော့တစ်ခါတည်းတန်း diving တော့လုပ်ရပါတယ်စတာမလုပ်ပါနဲ့ဒီတော့ duplex room ရဲ့အဓိကထူးခြားချက်ဖြစ်တဲ့ border outer နှစ်ထပ်ရှိနေတာဆိုတော့သူ့ border မှာ bedroom area လုပ်ထားတယ်ကျွန်တော်အဲ့ဒါပတ်ချင်မှဖြစ်ပါတယ် duplex room ရဲ့ bedroom area ကိုကျွန်တော်ရောက်နေပြီဖြစ်ပါတယ်ဒီမှာဆိုရင်တော့ဒါလေကားနေပြီးတော့အပေါ်ဘက်ကိုတက်လာတာနဲ့ဒီပတင်းပေါက်အကျယ်ကြီးကနေနောက်ထပ် view တစ်ခုထပ်ပြီးတော့မြင်နေရဖြစ်ပါတယ်ဒီအခန်းမျိုးစားကနှစ်ထပ်စာပေါင်းထားတဲ့အကြောင်းမို့လို့သူကအောက်ထပ်ကနေပြီးတော့ living room access ကိုတစ်ခါတည်းတန်းပြီးတော့ရှိနေလို့ဒီမှာလည်းတကားတစ်ပေါက်ရှိပါတယ်ဒီကားကနေထွက်ရင်တော့ကျွန်တော်က shift swap ရဲ့ corridor ကိုရောက်တော့မှဖြစ်ပါတယ်အဲ့တော့အောက်ထဲကိုဝင်နေမယ်နဲ့အရန်ပြန်မနေလို့အိမ်ပြန်လာချင်းမှာအခန်းထဲတက်ဖို့မျိုးဒုံးဆိုတန်းအိမ်သွားချင်းလို့ရှင်လေဒီကနေဝင်လာရောပါပဲဒီမှာကတော့ bedroom area ကိုတို့ကစီစဉ်ပေးထားတာဖြစ်ပါတယ်အာဟိုဘက်မှာ wardrobe လုပ်ထားပေးတယ်ပြီးရင်တော့ privacy အတွက်ကဒီမှာတို့ခန်းစည်းတက်ပေးထားပါတယ်ဒီ light ကောဒီလိုဆွဲလိုက်မယ်ဆိုရင်တော့ဒီ border တစ်ချက်လုံးကိုယ့်ရဲ့ private area အနေနဲ့ထားလို့ရမှာဖြစ်ပါတယ်တကယ်ကြီးများအောက်မှာဧည့်သည်ရောက်နေရင်ဧည့်သည်က sofa ပေါ်မှာအိပ်မယ်ဆိုရင်like ဆွဲပြီးတော့ကိုကပုံမှာကိုခန်းနဲ့ကိုနေရပုံစံမျိုးဖြစ်သွားပါပြီဒီခါတော့ကျွန်တော်ကကျွန်တော်နဲ့တူလိုက်ကြည့်နေတဲ့သူတွေ2 bedroom အခန်းကိုလိုက်ပြောင်းအောင်ဖြစ်ပါတယ်ခုကျွန်တော်ရောက်နေတာက Ideo Mobi ရဲ့ 2 bedroom unit မှာဖြစ်ပါတယ်2 bedroom unit ဖြစ်တဲ့အလျောက်အခန်းကတော့ပိုကျယ်လာတယ် total area ကတော့53 square meter ရှိပါတယ်ဒီ53 square meter ထဲမှာတို့ကအခန်းနှစ်ခန်းဖွဲ့ထားတဲ့အပြင်ဒီထောင်လေးမှာဆိုရင်ဒါ dining area နဲ့ walking space တွေပါတို့ကအတီးတန့်ထပ်ပြီးတော့ဖန်တီးပေးထားတာဖြစ်ပါတယ်ပြီးတော့ဒီအခန်းကဒါ mock up room ဖြစ်တဲ့အကြောင်းမို့လို့တို့ကအစွမ်းကုန်လှအောင်ပြင်ထားတာဖြစ်တဲ့အကြောင်းမို့လို့ဒါဝင်လိုက်တာနဲ့ဟိုချက်ချင်းကိုဒီခန်းကိုလိုချင်စိတ်ဖြစ်လာအောင်တို့ကပြင်ထားတာကိုတွေ့ရပါတယ်ပြီးတော့ဒီခန်းထောင်ကန်းနဲ့ဖြစ်တဲ့အတွက်ကြောင့်မလို့ပပလည်း view ကလည်းမှန်နေနဲ့အကုန်လုံးကိုမြင်နေရတာတကယ်ကိုအားသာချက်တစ်ခုဖြစ်ပါတယ်ပြီးတော့နေရဒီဘက်ကဝင်ပါဆိုတော့6ဖျားမြေကိုလည်းဒီမှာမြင်နေရတယ်အဲ့တော့ sunset အချိန်မှာဒီမှာ dinner လေးစားဒီမှာအလုပ်လေးလုပ်လောက်တော်မိုက်မယ်ဗျာဒါပေမဲ့အဲ့ဒီမိုက်တဲ့ view တွေအဲ့ဒီမိုက်တဲ့နေရာတွေအဲ့လိုမိုက်တဲ့အခန်းအရဲ့ဈေးနှုန်းကလည်း 6.19 million baht ဖြစ်ပါတယ်ဒီနေ့တော့ကျွန်တော်
room tour လုပ်ပေးခဲ့တဲ့အခန်းအမျိုးအစားတွေအားလုံးကြည့်ပြီးတော့ဒီနာမည်နဲ့တက်မယ်လို့ယုံကြည်ပါရယ်ပြီးတော့ဒီအခန်းတွေကိုစိတ်ဝင်စားလို့ဝယ်ယူနေတာဖြစ်ဖြစ်ကိုယ်တိုင်လာပြီးတော့လေ့လာနေတာဖြစ်ဖြစ်အစီအစဉ်များရှိခဲ့မယ်ဆိုရင်ဒီ Ideo Mobi Sukhumvit Eastpoint ကိုတည်ဆောက်တဲ့အနန္တ development နဲ့ official လက်တွဲပြီးတော့အလုပ်လုပ်ကြနေတဲ့ New Smart Life မှာစုံစမ်းလို့ရပါတယ်အဲ့တော့ New Smart Life ပါဒီအနန္တရဲ့ project တွေဖြစ်တဲ့ဒါIdeo Mobi project တွေရှိမယ်နောက်တခြားသောအနန္တရဲ့တခြား condominium project တွေ apartment project တွေကိုလည်းဆက်ပြီးတော့စုံစမ်းလို့ရနေမှာဖြစ်ပါတယ်ပြီးတော့ကျွန်တော်ဒီနေ့တိုးလုပ်ပေးခဲ့တဲ့အခန်း၃ခန်းရှိပါတယ်1 bedroom ရယ် 2 bedroom ရယ် duplex ရယ်ကျွန်တော်ကတော့ဒီ2 bedroom အခန်းကိုအရန်အောင်ကြိုက်ပါတယ်ဒီ corner view ကြီးကိုလုံးဝမျက်စိတွေကထုတ်လို့မရတော့ကြိုက်နေပြီဖြစ်ပါတယ်ကဲကြည့်နေတဲ့သူတွေကရောဘယ်ခန်းကိုကြိုက်လဲ comment ရေးခဲ့ပါနောက် video မှာပြန်တွေ့ပါမယ်